နေသမားတွေအတွက်တင်နန်းကျောင်းမှာနေစရာ free စီစဉ်ပေးထားပါတယ်နော်တင်နန်းပတ်စဉ်373ကတော့ဇူလိုင်24ရက်နေ့စဖွင့်မှာဖြစ်ပါတယ်နော်ဇူလိုင်24ဖွင့်မဲ့တင်နန်းကတော့အခုအဲ့လိုရပါသေးတယ်နော်ဒါဇာတို့တင်နန်းကျောင်းမှာကျတော့တင်နန်းသားပြည်တာမြန်ပါတယ်နော်ဒီကတော့တင်ကြားတဲ့ခါမှာထိထိရောက်တင်ကြားနိုင်ဖို့အတွက်လူရည်ကန့်သက်ပြီးတင်ကြားတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်နော်ဒါဇာတို့တစ်စက်တင်နန်းကျောင်းမှာဘယ်လိုလူတွေတက်ရောက်တင်လဲဆိုလို့ရှိရင်တစ်စက်ကိုကျွန်တော်တို့ဘာမှမသိဘူးအခြေခံနဲ့စပြီးတော့တင်ယူခြင်းနဲ့ဆိုတဲ့ပုံကိုယ်တွေအတွက်အခြေခံနဲ့စပြီးတော့သင်ပေးတဲ့တင်နန်းကျောင်းဖြစ်ပါတယ်နော်အခြေခံဘောင်ကျက်ဘောင်ကူပေါက်ဖောက်ဆေးဆက်ဆေးရိုက်ကနေပြီးတော့စနစ်တကျသင်ပေးတဲ့တင်နန်းဖြစ်ပါတယ်တို့ commercial course ဖြစ်တဲ့အတွက်ကြောင့်အင်ကြီးထဲဒီပုံမှာတစ်ကာလာနှစ်ကာလာထက်တာပုံတူရိုက်တာတွေစနစ်တကျသင်ပေးပါတယ်ဘုန်းကြီးတောင်တွေယောဂီတစ်ပတ်တွေရက်တက်သွားမယ်ဘောလုံးနှစ်ပတ်တွေရိုက်တာတွေကစားစနစ်တကျသင်ပေးပါတယ်ကိုရဲတောင်တွေပလတ်စတစ်တွေပီနိတ်တွေစက်ကူချက်ပါထီမိုးကလေသာပီပီပုတ် commercial line မှာသင်ရိုး course စုံလင်းနဲ့သင်ပေးတဲ့တင်နန်းကျောင်းဖြစ်ပါတယ်ဇူလိုင်နေ့4နှစ်5နှစ်6အတန်းအတွက်အခုအမှတ်ဆိုလို့ရှိရင်တော့ရပါသေးတယ်တင်နန်းကြီးဇင်းလုံးကိုလည်းအတန်ဆုံးဇင်းလုံးနဲ့ပေးထားပါတယ်နော်3,500,000ကျပ်ပဲပေးသွင်းရတာဖြစ်ပါတယ်တင်နန်းကျောင်းရဲ့ဖုန်းနံပါတ်399682646556 Viber မှာအမီဖုန်းနံပါတ်လိပ်စာပြီးပြီးတော့တင်နန်းအဲ့လိုရပါတယ်ကျွန်တော်တော့ကဘာတဲ့ဒဇက်တင်နန်းကျောင်းရဲ့ဖောင်နာဆရာကိုလေးဝင်းဖြစ်ပါတယ်တင်နန်းမှာပြန်လဲဆုံတွေ့ပါမယ်ကျေးဇူးတင်ပါတယ်